Okay, ဒီနေ့ပြောမှာကတော့ digestion ကြောင့်ပြောမှာဖြစ်ပါတယ် digestion ဆိုလို့ရှိရင်ငါးချက်ကိုသိရမယ်ပေါ့နော် ingestion ဆိုတာကဒီပါဇက်ကနေစပြီးတော့စားလိုက်တာအဲ့ရနေတဲ့ sin digestion ရောက်တယ် digestion မှာနှစ်ခုရှိတယ် mechanical နဲ့ chemical digestion ဆိုပြီးတော့ရှိတယ်ပေါ့ mechanical ကမှပြင်သွားနဲ့ကိုက်ပြီးတော့စားတာတွေကို mechanical လို့ပြောတယ် chemical ကျတော့ enzymes ပါလာပြီးတော့ enzymes ရဲ့အကူအညီနဲ့ခြေဖြတ်တာတွေကို chemical လို့ပြောတယ်ပေါ့ now digestion ပြီးသွားပြီဆိုရင် small intestine လောက်ရောက်သွားပြီဆို absorption စလုပ်တယ်သွေးထဲကိုဒီအစာလေးတွေကိုယူပေးတယ် now assimilation ကတော့ဒီအခုဒီသွေးထဲရောက်သွားတဲ့ခုန nutrients တွေ particles တွေကိုခန္ဓာကိုယ်မှာလိုအပ်တဲ့နေရာတွေကိုလိုက်ပို့ပြီး assimilation လို့ခေါ်တယ် digestion ကတော့ဒါဆွန်းလွှတ်လိုက်တဲ့အဆင့်ပါနော်So, the balanced diet လို့ပြောပြီးဆိုလို့ရှိရင် all types of substances in the right proportion. အဲ့ substances တွေအကုန်လုံးပါတယ်နောက်ပြီး right proportion အနေနဲ့စားတဲ့ခါကို balanced diet လို့ခေါ်ပါတယ်ပေါ့အဲ့ balanced diet မှာဆိုရင်ဒီက digestion မှာသင်ရတဲ့ဟာက3ပိုင်းရှိတယ် mouth ရယ် stomach ရယ် small intestine ရယ် mouth ကဒီက salivary gland ရှိတယ် salivary gland က saliva ထုတ်ပေးတယ်အဲ့ရနေ enzymes တွေပါလာမယ် stomach မှာ HCLs enzymes pH တွေနဲ့ထိန်းပြီးတော့ခြေဖြတ်ပေးတယ် small intestine မှာကျတော့ pancreatic juice တွေ pancreas ကရတဲ့ pancreatic juice တွေဒီ liver ကထုတ်ပေးတဲ့ bile တွေ enzymes တွေရှိတယ်ပေါ့ခန္ဓာကိုယ်ကစားတဲ့အထင်မှာ main 3ခုရှိတယ်ဒီ main 3ခုတွေကိုဘယ်လိုခြေလဲဆိုရင် starch ဆိုလို့ရှိရင် malase က maltose အဖြစ်ပြောင်းပေးတယ်ဆိုတော့ဘယ်လိုမှတ်လို့ရလဲဆိုတော့ malase က starch ကို maltose အနေနဲ့ပြောင်းပေးတယ်maltase က maltose ကို glucose အနေနဲ့ပြောင်းပေးရပေါ့ဘယ်နေရာမှာသူ့ကို digestion လုပ်လဲဆိုရင် mouth ရဲ့ small intestine ရဲ့ပေါ့နော်ဒီနေရာမှာအဆိုင်လို့ရေးထားတာကတော့small intestine ဆိုရယ် side လေးဒီမှာပြထားတာပေါ့နော် protein ဆိုလို့ရှိရင် peptide T ကို protein ကနေ peptide ကို pepsin နဲ့ trypsin တွေကခြေပေးတယ် peptide ကို peptidase က amino acid ဖြစ်အောင်လို့ခြေပေးတယ်သူ့ကိုဘယ်မှာခြေလဲဆိုရင် stomach နဲ့ small intestine မှာခြေပေးတယ် lipid ကြတော့glycerol နဲ့ fatty acid ဖြစ်အောင်လို့ lipase ကခြေပေးတယ်သူ့ကိုဒီက small intestine မှာခြေပေးတယ်ပေါ့နော် absorption မှာအဓိကသိရတာဒီ villi ကြောင့်ပြောရပါအခုလိုဒီလို villi တပုံစံနဲ့ထားရပြီဆိုသူ့ကို villus လို့ပဲပြောရပါတော့အဲ့တော့ diagram ဆွဲခိုင်းနေကြလို့ရှိရင် villus လို့ပြောထားပြီဆိုတပုံနဲ့ဆွဲရမှာဖြစ်တယ် villi လို့ပြောလို့ရှိရင်တော့ဒါအများကြီးဒီလိုရှိတာပေါ့နော် okay ဆိုတော့ဒီ small intestine နဲ့မှာရှိရပါတော့တက်ကနေစားလိုက်တဲ့ကောင်လေး esophagus ထဲရောက်လာတယ်အဲ့တော့ esophagus ကနေပြီးတော့ဒီ small intestine ရောက်မယ် stomach ရောက်မယ် stomach ရောက်မယ် stomach ရောက်ပြီးသွားပြီဆိုရင် small intestine ရောက်မယ်ပေါ့ဒီထဲတဲ့အညိုရောင်ပိုနဲ့တဲ့ကောင်လေးက small intestine ဖြစ်ပြီးတော့အပေါ်ကဒီအနီရောင်က large intestine ဖြစ်တယ်အဲ့ရနေတဆင့်ဒီ colon return ရောက်သွားမယ်ပေါ့နော်ဆိုတော့ esophagus ကနေပြီးတော့ဒီအောက်ကိုဘယ်လိုလာလဲဆိုရင် peristalsis နီးနဲ့လာရပေါ့ဒီမှာလဲစလုံးပေါင်းပေးထားရပေါ့နော် peristalsis ဆိုတာကဒီ muscle contraction အလုပ်ပြီးတော့သွားတာပေါ့နော်ဥပမာဒီလိုလေးစိုက်ခဲရတယ်လို့ရှိမယ်ပေါ့ဒီမှာစိုက်ခဲရှိနေမယ်အဲ့ဒီစိုက်ခဲကိုအရှိရောက်စေခြင်းအောင်လို့ဘယ်လိုသွားပြီးတော့ရမလဲဆိုဒီနားကောင်လေးကိုလုံးက contract လုပ်မယ်အဲ့တော့ဒီနေရာကောင်လေးက relax လုပ်ထားမယ်ပေါ့အဲ့တော့ pressure နဲ့ဒီဘက်ကိုတွန်းလိုက်လို့ရတယ် muscle contraction နဲ့လိုက်လို့ရှိရင်အစာလေးကအရွှေ့ရသွားမယ်ပေါ့နော်အဲ့လိုလေးနဲ့ peristalsis နဲ့ကိုပြီးတော့သွားပါတယ်ဆိုတော့ခုနကပြောတဲ့ villi ကဒီထဲမှာရှိနေတဲ့ villi ဒီ small intestine ထဲမှာဒီလို length ကလည်းရှိတဲ့အပြင်ဒီလို villi အများကြီးရှိတယ်ပေါ့နော်ဆိုတော့အဲ့ထဲကနေပြီးတော့မှ villus တစ်ခုစီမှာကို microvilli လေးတွေအများကြီးထပ်ရှိတယ်အဲ့တော့ဒီဟာဒီ villus တစ်ခုဖြစ်တယ်အဲ့ထဲမှာကနေပြီးတော့ microvilli ဘေးနားကအများကြီးထပ်ပြီးတော့ဝါရန်ထားရပေါ့lactase ကအဓိကဘာလုပ်ပေးရလဲဆိုလို့ရှိရင်သူရဲ့ fat particles တွေ fatty acid glycerol တွေကို absorption တိကလုပ်ပေးတယ်ပေါ့ဒီအပြင်ပိုင်းကဒီ capillary loop လေးရှိတယ်ဒီဟာကကျတော့ဒီအပြင်ကကောင်နေဒီဟာ small intestine ရောက်လာတဲ့ small particles လေးတွေကို absorption လုပ်ဖို့အတွက်အဓိကတာဝန်ယူပြီးတော့လုပ်ပေးတယ်ဒီအပြင်က microvilli လေးတွေကလည်း attraction ပိုရအောင်လို့ပေါ့နော်ပိုပြီးတော့ absorption ပိုရအောင်လုပ်ပေးတယ်အဲ့ဒီမှာဆိုလို့ရှိရင်ဒီကအာသာချက်ကပါလဲဆိုရင် small intestine တို့ပါတော့အကုန်လုံးဒီသူက length အပြင်ရှည်တဲ့အတွက်ကြောင့်မို့ absorption များဖြစ်နိုင်တယ် villi လေးတွေများတဲ့အတွက်ကြောင့်မို့လဲ absorption များရဲ့အပြင်ကို villus တစ်ခုချင်းစီမှာလဲ microvilli လေးတွေအများကြီးပါတဲ့အတွက်ကြောင့်မို့ absorption ပိုဖြစ်နိုင်တယ်အဲ့တော့ provide large surface area for diffusion ဆိုပြီးတော့ခြုံပြောလို့ရတယ်ပေါ့နော်
Okay nutrition အနေနဲ့ဆက်ပြီးသွားမယ်ဆိုလို့ရှိရင်ဒီကအဖြစ်သူစီမှာ main source အနေနဲ့စားရ carbohydrate ရှိမယ် protein ရှိမယ်lipid ရှိမယ်ပေါ့နော်အခု carbohydrate ကြောင့်ပြောမယ် carbohydrate မှာဘာတွေနဲ့ compound စီနေဖွဲ့စည်းထားလဲဆိုလို့ရှိရင်ကာဗွန်ရဲ့ hydrogen ရဲ့ oxygen ရဲ့ဖွဲ့စည်းထားတယ်ပေါ့သူစီမှာstate 3ခုရှိမယ် monosaccharide ရှိမယ် disaccharide ရှိမယ် polysaccharide ရှိမယ်ပေါ့ဆိုတော့ monosaccharide ကအသေးဆုံး unit ဖြစ်ပြီးတော့သူ့ကိုထပ်ပြီး break down လုပ်လို့မရတော့ဘူးအသေးဆုံး unit တွေကဘာလဲဆို glucose fructose sucrose တွေပေါ့ disaccharide က monosaccharide လို့ဆိုရင် disaccharide ကဒီလိုဆက်ထားတာလေးတွေ polysaccharide ကြတော့ဒါတွေအများကြီးဆက်ထားတာပေါ့နော်ဆိုတော့ polysaccharide က starch ကိုယ်စားရဲ့ပါမုတ်တွေထမင်းတွေဒီကောင်တွေကနေပြီးတော့တစ်ဆင့်ချင်းစီဒါ digestion လုပ်သွားရမယ်ပေါ့ဆိုတော့သူရဲ့အဓိက main function ကဘာလဲဆိုရင် energy provide လုပ်ပေးရပေါ့နော်သူရဲ့ source တွေကဘယ်ရရလဲဆိုရင် fruit တွေ rice တွေ noodles တွေ vegetables တွေကရရဲနောက်အပင်တွေစားလို့ရှိရင် cellulose ရှိရပေါ့နော်လူတွေကတော့ cellulose ကဒီဓာတ်ကသူ့ကိုချီတဲ့ enzyme မရှိတဲ့အတွက်ကြောင့်မို့သူ့စီရဲ့ဟိုတော့မရဘူးဒါပေမဲ့ဒီ30 နေဖြစ်တဲ့နွားတို့ဘာတို့သူတို့စားတဲ့ခါကျလို့ရှိရင်တော့ဒါ energy ရတယ်ပေါ့နော်နောက်တစ်ခုက glycogen glycogen ဆိုတော့ glycogen က liver မှာရှိရပေါ့နော်သူ့အနေနဲ့တင်ထားလို့လည်းရတယ်နောက်သူ့ကိုလည်းဘေးကစားလို့ရလဲဆို liver ဒီ muscles တွေကစားလို့ရတယ်ဒါပေမဲ့သူဒီ 1% ပဲဒီနောက်ဆုံးခဏကိုယ်မှာထားလို့ရတယ်ရတာလေအချို့အပြင် 1% မရရဆိုတော့သူ့ကိုဒီကအပြင် main source အနေနဲ့မစားကြဘူး rice တို့ noodles တို့အဲ့ဟာတွေပဲဒီကစားကြရပေါ့အဲ့တော့ okay စားရများသွားပြီး excess ဖြစ်သွားရင်ဘာဖြစ်မလဲ diabetes ဖြစ်နိုင်တယ် obesity ဖြစ်နိုင်တယ် tooth decay တို့ dental decay တို့ဖြစ်နိုင်တယ် heart diseases တွေဖြစ်နိုင်တယ်ပေါ့ deficiency ရ lack of energy low blood pressure weak ဒါတွေဖြစ်နိုင်တယ်ပေါ့နော်Okay minerals တွေပြောမယ်ဆိုဒီက3ခုကြည့်လို့ရတယ် calcium deficiency ပေါ့နော် calcium ကြောင့်ပြောလို့ရတယ်အဲ့တော့ calcium ဒီအဓိကအဖြစ်ဒီ bones တွေမှာ bones ရဲ့ဒီပေါ့နော်strength ကိုပေးတယ်အဲ့ဒါကြောင့်မို့သူတို့စီမရှိတော့ဘူးဆိုရင် rickets ဖြစ်သွားမယ် rickets ဖြစ်နိုင်တယ်နောက်ပြီးတော့ဒီဘက်မှာပုံလေးဆွဲပေးထားရပေါ့နော်ဆိုတော့ဒါဒီ normal ကလေးလေးတယောက်ရဲ့ခြေထောက်ဖြစ်နိုင်ပေမဲ့ဒီကောင်ဒီဒါ calcium တက်အားနေပြီးတော့မွေးဖွားလာတဲ့ချွတ်ရင်မွေးဖွားလာတဲ့ကလေးတယောက်ရဲ့ဒီဒူးလေးကအဲ့လိုကွေးပြီးတော့သူရဲ့ strength ကနေရာမှာမရှိတော့ဘဲနေတော့တတ်တယ်ပေါ့နော်အဲ့ဒါသူ့ကိုကာကွယ်ဖို့ဆိုပါရီစားရမယ်ဆို vitamin D ကဒီ calcium absorption ကိုအကောင်းနေအခု calcium ယူပေးလို့ရတယ်ပေါ့အဲ့တော့ iron deficiency ရပြောမယ်ဆိုလို့ရှိရင် iron deficiency က anemia ရှိတယ်အဲဒီစဖြစ်သွားလဲဆိုရင် blood ထဲမှာရှိတဲ့ဒီ red blood cells တွေနေသွားမယ် red blood cells တွေနေသွားတဲ့ခါကျလို့ရှိရင်သူရဲ့ဒီ hemoglobin ကလည်းနေသွားပြီးတော့သူစီ oxygen ယူနိုင်တဲ့ပမာဏနေသွားမယ်ပေါ့အဲ့ oxygen ပမာဏယူနိုင်နေသွားမယ်ဆိုရင်တက်ရှူလို့မရတာတွေဘာတွေဖြစ်လာပြီး anemia ပြန်စားဖြစ်မယ်ဆိုတဲ့ဟာလေးပြပြထားတာဖြစ်ပါတယ်ဆိုတော့သူ့ကိုဒီ prevent လုပ်ရှင်နေဆိုလို့ရှိရင် meat ဒီများများစားပေးမယ်နောက်ဒီ dark green leaf တွေစားပေးမယ် seafood လေးတွေစားပေးမယ်ပေါ့ magnesium deficiency ကြတော့သူကimmune system ကိုသွားထိမယ်ပေါ့ magnesium ကအဓိက immune system ကိုကောက်ွယ်ပေးတာရယ်နောက် bones ကိုလည်းတစ်ဖက်တစ်လမ်းကနေ support လုပ်ပေးတာရယ်ပေါ့နော်ဆိုတော့သူရဲ့အဓိကရရမယ့်ကောင်းလေးတွေက nuts တို့ C တို့ calcium vitamin D တွေစားခြင်းအပြင် magnesium ကိုပြန်ပြီးတော့အဖြစ်လို့ရပါတယ်နောက်ထပ် main source အနေနဲ့ရှိတာက protein ပေါ့နော် protein ရဲ့သူ့မှာပါတဲ့ compound တွေကကာဗွန်ရှိမယ် hydrogen ရှိမယ် oxygen ရှိမယ်နောက်တစ်ခုက nitrogen နဲ့ sulfur ရှိမယ်ပေါ့ဆိုတော့သူစီမှာဒီ protein ရဲ့အနှိမ်ဆုံးအဆင့်လို့ပြောရမယ်ပေါ့နော်အသေးဆုံးအဆင့်က amino acid ရှိတယ် amino acid ပေါင်း20ခုရှိပါတယ်အဲ့တော့ total 20ခုကနေပြီးတော့မှထပ်ပေါင်းလာပြီးတော့အမျိုးမျိုးပြောင်းလာမယ်ဆိုရင် polypeptide အနေနဲ့ရသွားမယ်အဲ့ဒါကို follow လိုက်ရင် protein structure ရပြီးတော့သူရဲ့ဒီ support လုပ်ပြီးတဲ့ function တွေပြောင်းသွားမယ်သူရဲ့အဓိကရွေးချက်တွေက make important compounds နဲ့ enzymes တွေ hormones တွေအဓိကလုပ်ပေးရယ်နောက်တစ်ခုက new cells for growth လုပ်ပေးရယ် provide energy နဲ့ support လုပ်ပေးရယ်ပေါ့protein တွေနဲ့နှစ်ခုရှိရယ် structural protein ရယ် functional protein ရယ်structural protein တွေမှာဘာတွေပါမလဲဆိုရင် collagen တွေ elastin တွေ keratin တွေ actin myosin တို့လည်းပါမယ် functional protein မှာကျတော့ enzymes တွေ hormones တွေ antibodies တွေ hemoglobin နဲ့ neurotransmitter တွေပါမယ်ပေါ့နော်သူရဲ့ source တွေကဘယ်ရနိုင်လဲဆိုရင် meat တွေ beef တွေ beans တွေကဆိုင်ရနိုင်တယ် excess ဖြစ်သွားပြီဆိုရင် liver disease kidney disease osteoporosis ဖြစ်နိုင်တယ် deficiency ကျတော့ kwashiorkor လို့ခေါ်တဲ့ဒီ pipe ကအဲ့လို swelling ဖြစ်လာပြီးတော့ weight loss ဖြစ်လာတာခန္ဓာကိုယ်က flaky ဖြစ်လာတယ်ဒါတွေခြောက်ပြီးတော့ရင်းနှီးဖြစ်လာတဲ့ဟာလေးတွေ kwashiorkor လို့ခေါ်ပါတယ်ဆိုတော့ lipid ပေါ့နော်နောက်တစ်ခု main source အနေနဲ့ lipid ရှိတယ်သူ့မှာကတော့ carbon hydrogen oxygen သုံးခုနဲ့လောက်ထားပြီးတော့သူရဲ့ state နှစ်ခု
ခုရှိတယ် solid နဲ့ liquid state ပေါ့နော် room temperature မှာ solid ဆိုရင်သူ့ကို fat လို့ခေါ်ပြီးတော့ room temperature မှာ liquid ဆိုလို့ရှိရင်သူ့ကို oil ဆိုခေါ်ပါတယ်ဆိုတော့ fat အနေနဲ့ saturated နဲ့ unsaturated ရှိတယ် saturated ကတော့ဒါမကောင်းဘူးပေါ့နော်ဘာလို့လဲဆိုတော့သူက total မပါဘူး cholesterol တွေရှိနိုင်တယ် cholesterol များလာရင် coronary heart disease တွေဖြစ်သွားနိုင်တယ်ပေါ့ unsaturated ကတော့ကောင်းတယ်ဘာလို့လဲဆိုတော့သူ့မှာ total bounce တွေပါလို့ပေါ့နော်အဲသူရဲ့အဓိက fashion တွေက insulation တွေ long term energy storage တွေ protect internal organs တွေပါတယ်ဘယ်ကနေအဓိကစားလို့ရမလဲဆိုရင် meat တို့ milk တို့ cheese တို့ butters တို့ oils တို့ကနေရတယ် excess အနေနဲ့က heart disease တွေ stroke တွေဖြစ်နိုင်ပြီးတော့ deficiency အနေနဲ့သူ့ကိုမစားဘူးဆိုရင် less growth ရယ် less insulation ရယ် mechanical damage တွေ internal organs တွေရယ် chemic new cells membranes တွေဖြစ်နိုင်တယ်ပေါ့နောက်တစ်ခုဒီ lipid မှာအဓိကသိရမယ့်ပုံဒီ fatty acid နဲ့ glycerol ပုံလေးပေါ့နော်အဲ့တော့fatty acid ကဒီလိုဘေးနားကနေချောက်ဆိုရင် glycerol ရဲ့အရေးအတွက်ကဒီဘက်မှာကွာသွားမယ်သူရဲ့ဟာလေးတွေကွာသွားမယ်ပေါ့အဲ fatty acid ကချင်းသွားလားဆိုမချင်းမိမယ် glycerol ချင်းသွားတဲ့ပုံမှာမူတည်ပြီးတော့ဒါ lipid အမျိုးအစားဒီလိုမျိုးအစားတွေကွဲသွားမယ်ပေါ့နော်နောက်တစ်ခုအနေနဲ့ vitamins တွေကဘာတွေဒီကသူ့ရဲ့ function ကဘာတွေလဲဆိုရင် regulate the repels and growth of the body cells slow down the aging process vitamin A ဆိုလို့ရှိရင် night vision အဓိကvision ကောက်လို့ပြီးရအဲ့ဒါသူ lack ထဲဆိုလို့ရှိရင် night blindness တွေ tiredness of eyes တွေရနိုင်တယ် vitamin C ဆိုရင် to make a connective tissues အဲ့သူမရှိဘူးသူ lack တွေဆိုရင် scurvy bleeding gums တွေရနိုင်တယ် vitamin D ဆိုရင် help absorption of calcium သူမရှိဘူးဆို rickets ဖြစ်နိုင်fibers တွေကကိုစားရတဲ့ကရွက်တွေကကိုကဒီ energy ကိုတော့သူ rich စီကနေပြီးတော့ဒီ cellulose ရှိရဲ့ cell membrane ကို break down မလုပ်နိုင်တဲ့အတွက်ကြောင့် energy တိုက်ရိုက်မရပါပဲခဏကိုတော့အများကြီးကျိုးပြူတယ်အဲ့လိုမျိုးဒီ passage ပေါ့နော်ခုနကပြောတဲ့ဒီ esophagus ကနေရောက်လာပြီးတော့ small intestine တွေဘာအကုန်ဖြတ်သွားပြီးတော့ rectum ထိရောက်သွားတဲ့လမ်းကြောင်း passage တစ်ခုလုံးကြီးမှာသူရှိလို့ရှိရင် fiber နဲ့တစ်ဆင့်ဒီအစားအစာတွေကလွယ်လွယ်ချူချူအေးစစ်စစ်ရောက်သွားတယ်ပေါ့နော်။ကဲမရှိဘူးဆိုလို့ရှိရင် water ကလည်းကိုကတောက်တာနှဲတယ်ဆိုလို့ရှိရင် muscle contraction တွေရလို့ရပြီးတော့ colon disease တွေဘာတွေလည်းဖြစ်သွားတတ်တယ်ပေါ့နော်။အဲ့တော့သူက constipation လည်း prevent လုပ်တဲ့အပြင်ကို other part of the ဒီ colon disease တွေကိုလည်းprevent လုပ်ပေးပါတယ် water ကကြတော့ခဏကိုမှာ 70% of body mass နဲ့တိကထားပြီးတော့လုပ်ပေးထားရရေးကြည့်ရပါတော့သူရဲ့အဓိက fashion က hydration ဖြစ်ပေးတာရယ်transportation ဖြစ်ပေးတာတွေရယ်နောက်တစ်ခုက body composition လိုက်ပြီးတော့ဖြစ်ပေးတာ body composition အတွက်ရယ်ပေါ့နော် food hygiene ဆိုတာက bacteria causes diseases are transmitted through food and သူ့ကို food poisoning ဆိုပြောလို့ရတယ်ပေါ့နော်အဲ့တော့ဒီကိုစားလိုက်တဲ့အစားအစာကနေတဲ့ bacteria တွေပါလာပြီးတော့အဲ့ဒီကောင်ကနေ diseases တွေဖြစ်နိုင်တာဆိုတော့သူ့ကို food hygiene လို့ခေါ်ပြီးတော့သူ့ကို prevent လုပ်လို့ရတာဒီ cooking တို့ heating တို့ salting တို့စားနေဖြူလိုက်တာစားနေတူထားတာတို့နောက် freezing လုပ်ထားတာ pickling လုပ်ထားတာလို့ ਨੇ prevent လုပ်လို့ရပါတယ် food test အနေနဲ့ကတော့ glucose ဆိုလို့ရှိရင်ပါနေတဲ့ solution နဲ့တိုင်းမလို့ရတယ်သူ့ကိုဒီကမှတ်ရမှာ water bed လုပ်ပေးရတယ်ဆိုတော့သူကဒီအပြာရောင်ကနေပြီးတော့သူ့ရဲ့ panetic solution ပြာရောင်ကနေ progress ပြောင်းသွားပြီဆိုရင်ဒါ glucose present ဖြစ်တယ် starch ကျတော့ iodine solution ထည့်ပေးရမယ်သူက yellow ကနေ blue black ပြောင်းသွားပြီဆိုရင်ဒါ present ဖြစ်တယ်ပေါ့နော် fully present ဖြစ်တယ်ပေါ့ protein ဆိုလို့ရှိရင် puree solution ထည့်ပေးရမယ်သူဒီ purple ပြောင်းသွားပြီဒါမှမဟုတ် lilac ပြောင်းသွားပြီဆိုရင်ဒါ present positive ဖြစ်ပါတယ်ဆိုတော့ fat အနေနဲ့ဆိုလို့ရှိရင်တော့ ethanol ဒါမှမဟုတ် alcohol test နဲ့တွားပြီးတော့ဆန်းလို့ရတယ် milky white emulsion ဖြစ်သွားပြီဆိုတာ present ဖြစ်တယ်ပေါ့နော်နောက်တစ်ခုက BMI က body mass index လို့ခေါ်ရဲသူ့ကိုတွက်ချင်တယ်ဆိုလို့ရှိရင် mass kg ကို height square meter နဲ့စားပေးရတယ်ပေါ့နော်energy content က food calorimeter နဲ့ simple method ရှိရပေါ့နော် food simple method ကကြတော့အဓိက food mass ကိုတိုင်းမယ်ဆိုပထမဆုံး balance ထဲမှာထည့်ပြီးတော့တိုင်းရမယ် balance မှာ food mass ရသွားမယ်နောက်တစ်ခုက food holder အနေနဲ့ multimeter လို့မယ် water volume ကိုတိုင်းဖို့အတွက် test tube လေးလို့မယ်နောက် measuring cylinder လေးလို့မယ် temperature တိုင်းဖို့အတွက်ကတော့ thermometer လို့ပြီးတော့ဒီ burn food completely လုပ်ဖို့အတွက် Bunsen burner လေးလို့မယ်အဲ့ဒါနဲ့တဖြည်းရလာတဲ့အမှတ်လေးတွေကနေပြီးတော့ final temperature ယူမယ် initial temperature စအောင်ဆုံးကနေဆုံးထိ temperature record ထားမယ်နောက်တစ်ခုက20 ရယ် 4.2 kg ရယ်နောက်တစ်ခု mass of food ရယ်ပြောင်းပြီးတော့တိုင်းမိရမယ်ပေါ့နော်အဲ့ဒီ 20 kg ဒီ water amount ဖြစ်တယ်ပေါ့ water volume ဖြစ်တယ်ပေါ့နော်သူကတော့ဒီ water volume ပြောင်းနေဆိုလို့ရှိရင်တော့ဒီကောင်လေးပြောင်းသွားမယ် 4.2 ကတော့ပုံသေးဖြစ်နေမှာပေါ့နော်